အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ခொနေရသာသမီအားလုံးမင်္ဂလာပါဆရာကတော့ဘေးဒီယရိယာဆရာထူးမြအောင်ဖြစ်ပါတယ်ဆရာဒီနေ့ပြောပြသွားမယ့်ယရိယာလေးကတော့ငွေဝင်လန်းပွင့်စေမဲ့ယရိယာလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်စတလပိုင်းမှာဆရာတို့ငွေမဝင်ဖြစ်နေတဲ့သူတွေငွေဝင်နေနေတဲ့သူတွေအတွက်ငွေများများဝင်အောင်ငွေဝင်ကျန်းအောင်လို့ငွေဝင်လန်းပွင့်စေမဲ့ယရိယာလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့လူတစ်ယောက်ကပေါ့နော်ငွေဝင်လန်းပိတ်နေပြီဆိုရင်တော့ငွေမဝင်တော့ပါဘူးငွေလည်းမမြဲတော့ဘူးငွေကုန်ကြီးကြရည်လည်းများလာမယ်ငွေထွက်ငွေတွေလည်းများလာမယ်ငွေကြီးခက်ခဲတွေလည်းဖြစ်လာမယ်အဲ့ဒါကြောင့်မလို့ငွေဝင်လန်းပိတ်နေတဲ့လူတွေအတွက်အမြန်ဆုံးငွေဝင်လန်းပွင့်စေပြီးတော့ငွေအမြန်ဝင်စေမဲ့ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီယရိယာလေးကိုမပြောပြခင်မှာဒီဆရာရဲ့ဗီဒီယိုထူးမြအောင်ဆိုတဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာနေ့စဉ်တင်ပေးတဲ့ယရိယာတွေကိုတွေ့ရမှာဖြစ်ပါတယ်ဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာတွေကိုဒါနေ့စဉ်တင်ချာလေးပုံမှန်လေး like လုပ်ပေးပါစီးပွားရေးတွေအလုပ်ကိုင်းတွေဝေးရေးကြီးတွေအဆင်ပြေစေရမယ်လို့ဆရာအားမခံပါတယ်เนาะအခုပြောပြသွားမယ်ယရိယာလေးကတော့ငွေဝင်လန်းပွင့်ပြီးတော့ငွေအမြန်ဆုံးဝင်စေမဲ့ယရိယာလေးဖြစ်ပါတယ်နော်အခုပြောပြသွားမယ့်ယရိယာလေးကိုငွေဝင်ကျန်းကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေတူရီတပီးတီပေါက်ကျင်တဲ့သူတွေအယောင်းဝယ်ကောင်းကျင်တဲ့သူတွေဈေးရောင်းကောင်းကျင်တဲ့သူတွေအွန်လိုင်းရှော့ပင်ရောင်းကောင်းကျင်တဲ့သူတွေနော်အကျွေးကြည့်ကျင်တဲ့သူတွေအကျွေးပြန်ရကျင်တဲ့သူတွေငွေချေးခက်ခဲနေလို့ငွေချေးအဆင်ပြေကျင်တဲ့သူတွေငွေဝင်ကျန်းကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေအတွက်ငွေဝင်လဲပွင့်စေမယ့်ယရိယာကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာအခုပြောပြပေးသွားမှာဖြစ်ပါတယ်ဆရာရဲ့ page name ကဗီဒီထူးမြအောင်ဖြစ်ပါတယ်အဲ့တော့ဆရာ page လေးကို like လုပ်ထားပေးပါเนาะဒီအခုပြောပြသွားမယ့်ယရိယာလေးကို25ရက်စတလ2022မှာပြုလုပ်ရမှာဖြစ်ပါတယ်25ရက်နေ့တရက်တည်းပဲပြုလုပ်ရမှာဖြစ်ပါတယ်25ရက်နေ့မနက်9နာရီကနေမနက်17နာရီခွဲအတွင်းကိုဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့ coffee နှစ်ခွက်ကပ်လူရမှာဖြစ်ပါတယ် coffee ပါနော်ကော်ဖီပူပူလေးနှစ်ခွက်ပေါ့နော်ကော်ဖီပူပူလေးနှစ်ခွက်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူမယ်ပြီးရင်ဆရာတို့ပေါ့နော်စီမီပေါ့နော်ဖျောင်းနိုင်အဖြူရောင်ဖြစ်ရပါမယ်ဖျောင်းနိုင်ကတခြားအရောင်မရပါဘူးစီမီဖျောင်းနိုင်အဖြူရောင်သုံးနိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ပူဇော်ပြီးပြီဆိုတာနဲ့ဆရာတို့ပေါ့နော်တန်ဖိုးတေကာရာကိုရှစ်ခေါက်ရွတ်ပါမယ်နော်တန်ဖိုးတေကာရာကိုရှစ်ခေါက်ရွတ်မယ်ရွတ်ပြီးပြီဆိုတာနဲ့ဆရာတို့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဒီရတရားပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့9ရက်အတွင်းမှာပဲငွေဝင်လန်းပွင့်လာပြီးတော့ငွေဝင်လာလိမ့်မယ်ဆိုတာကိုဆရာအားမခံပါတယ်။ဆရာဒီရီယာပြုလုပ်ပြီးပြီဆိုတာနဲ့စူတောင်းရမှာလေးကိုဆရာပြောပြပါမယ်။ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့25ရက်နေ့မှာကော်ဖီနှစ်ခွက်စီမီးအဖြူရောင်သုံးတိုင်းကတ်လူပူဇော်ပါတယ်။ကတ်လူရသောစေတနာတရားတရားမေတ္တာအကျိုးများကြောင့်တပည့်တော်ဒီယနေ့ယခုအချိန်မှစပြီးတော့ငွေဝင်လန်းပိတ်နေတာလေငွေဝင်လန်းပွင့်ပြီးအမြန်ဆုံးငွေဝင်လာပါစေဒီတစ်ခါကလူနိုင်တန်းနိုင်ပြရသေးသာသနာပြုနိုင်ပြရသေးဆိုပြီးတော့ဆရာတို့ဆူတောင်းပဲဆူတောင်းပြီးပြီဆိုတာနဲ့ဒီရီယာလေးပြုလုပ်လို့ပြီးပါပြီဆရာအရေးကြီးတာမှာရင်တာဒီရီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါပြီးတော့မိမိရဲ့တကယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရင်းမျှဝေပေးတယ်ဆိုတာကုသိုလ်လည်းပိုရသေးတယ်ငွေလည်းပိုဝင်စေတယ်ကိုလုတ်တဲ့ရီယာကလည်းပိုပြီးတော့အစွမ်းထက်စေတယ်အဲ့ဒါကြောင့်မို့ဆရာတို့ဒီရီယာလေးပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့ပါဒီရီယာကိုပြုလုပ်ဆောင်ရွက်ပေးပါဆရာနောက်တစ်ခုအရေးကြီးတာပြောချင်တာကတော့ဗောနော်ဆရာစီမှာငွေဝင်ချမ်းစေတဲ့ရီယာလေးလာအပ်လို့ရပါပြီနော်ဆရာစီမှာငွေဝင်ချမ်းကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေတူတီသတိတီပေါက်ကျင်တဲ့သူတွေအယောင်းဝယ်ကောင်းကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေဆရာစီမှာယရိယာလာအပ်လို့ရပါပြီဆရာစီမှာယရိယာအပ်မယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ Dialogue ဆက်သွယ်လို့ရပါတယ်ဆရာစီမှာယရိယာအပ်တဲ့လူတွေအကုန်လုံးကိုလည်းငွေဝင်စေရန်အဆင်ပြေစေရန်အားမခံပါနဲ့အားမခံပြီးတော့ယရိယာပြုလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဆရာစီမှာယရိယာအပ်ကျင်တဲ့သူတွေကဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ page messenger ချက်ပေါက်မှာငါပြောပေးပါငွေဝင်လာစေရန်အားမခံပါနဲ့ဆရာကိုယ်တိုင်ငွေဝင်စေမဲ့အစွမ်းထက်ငွေဝင်ကျန်းစေမဲ့အစွမ်းထက်ယရိယာတွေကိုပြုလုပ်ပေးမှာဖြစ်ပါတယ်ဆရာတို့25ရက်နေ့အတွက်အကျိုးပေးကဏ္ဍလေးပြောပေးပါမယ်25ရက်နေ့အတွက်တူတီတပီးတီထိုးရလူတွေအတွက်25ရက်နေ့အတွက်အကျိုးပေးကဏ္ဍလေးရတော့ဆရာတို့မာကဏ္ဍလေးတွေဖြစ်ပါတယ်မာကဏ္ဍလေးတွေပါ
เต้ตรงอาคุกูพี่บาร์เต้เต้ตรงยังไงคุยกูยังพี่บาร์เต้ซารุดีกันยังไงลงเนี่ยมากูใจเด็กกันยังลงยุ้ยพี่ออกไปพี่ออกเลยทุลุยาร์เต้ถ้าว่าโมดีกันยังไงลงโอ้คุยพี่ออกทุลุเลยยาร์เต้ซาร์เป็นเจ้าพี่กันยังลงโอ้กูเนี่ยชิดลุดูชาลุยาร์เต้ซารุดีสังไงเนี่ยมาซารุดชาวอเมริกาเลยพี่ออกไปบ้างเนี่ยสังไงเนี่ยมาใส่ดามมาซาวันเนี่ยใส่ดาวชาวพี่บ้างซารุดีสังไงเนี่ยมาเนาะดีกอฟินนะครับ เนี่ยสิบีผู้ใหญ่ตรงไหนโอ้เจนี่เอาแค่ลูกจ้าเลยคนนี้ดัดมีอารมณ์ยูลูกจ้าเลยคนนี้ดัดมีอารมณ์โอ้ดามเนี่ยสำหรับพี่อาชีพเนี่ยตัวเราจะเอาเสียเอ็มยี่ด้าเดี๋ยวจะเอาแบบนั้นวุ้ยวุ้ยแล้ววุ้ยพี่อ่ะมีอารมณ์วุ้ยวุ้ยจ้าวันเดี๋ยวเสียสุดดาวไปมาเลยอารมณ์ไม่เจ็ดดูเดี๋ยวมาเลย